Hello, alo mẹ mình nào cả nhà. Cho nó đi cash flow của đi bác account này này lên chơi đây hà đi vào nó ra điều cho nó mà account này này xin vào nó cho đó account mà COE account xin mẹ account này này xin vào nó account này này đi cash flow đi của lên chơi đào nó công nằm vào điều màu à và số yên 100002 rồi công nằm vào giai đoạn này thì account này nhắm vào đây hà đi vào nó ra điều lên chơi đây hà đi của cho nó xin đáp về mặt bài nhá. ဒီဘက်မှာကျွန်တော်ရှိဒီမှာအလို့ရှိရပါတော့လင်းချစ်တဲ့နေရာမှာသူကဟိုကုတ်နံပါတ်ကိုရိုက်ထည့်ပြီးတော့အကောင့်နှိမ့်ပေါ်တာရယ်ပြီးတော့အကောင့်နှိမ့်ကိုရိုက်ထည့်ပြီးတော့မှကုတ်နံပါတ်ပေါ်တာရယ်နှစ်မျိုးရှိရပါတော့အဲအဲ့ဒါကိုကိုဘယ်ဟောအာတန်နဲ့ပေါ့နော်အာတန်နဲ့အာနဲ့လို့လို့ရရကျွန်တော်နှစ်မျိုးလုံးချိန်ပြပေးပါမယ်ပြီးရင်ဘယ်ဟောပို့ပြီးတော့အာတန်နဲ့ပေါ့နော်ကုတ်နံအကောင့်နှိမ့်ကိုရိုက်တာအာတန်လားပြီးရင်ကုတ်နံပါတ်ကိုရိုက်ထည့်ပြီးအကောင့်နှိမ့်ပေါ်တာအာတန်လားကျွန်တော် command လေးမှတ်ပြီးတော့ရိုက်ပါနော်။ဒါဆိုရင်တော့ကျွန်တော်ခုနံပါတ်ရိုက်ထည့်ပြီးတော့ account name ပေါ်တဲ့ဟာကိုကျွန်တော် link ချိန်ပါပြီးဖြစ်ပါတယ်။ link ချိန်တဲ့နေရာမှာကျွန်တော် vlookup နဲ့ချိန်တာရှိတယ်။ hlookup နဲ့ချိန်တာရှိရပါနော်။ vlookup နဲ့အရင်ချိန်ပြပေးမယ်နော်။ညချင်း vr okay ရှိပြီဆို vlookup ပေါ်တယ်ပေါ့နော်။အဲဆိုဒီရက်တက်ကီးလေးနှိပ်လိုက်မယ်။ပြီးရင်ခုနံပါတ်ကိုချိန်ပါဆိုတော့သူ့ဘေးအခွက်ကိုကျွန်တော်က select ပြလိုက်မယ်။ပြီးရင် comma ပြန်ဒီ CO ရဲ့အကောက်သားမယ်ပေါ့နော် CO ရဲ့အကောက်သားမယ်ကုတ်နံပါတ်အကောက်ကိုယူမယ်ကုတ်နံပါတ်ကနေရိုက်ထည့်လိုက်တဲ့အကောက်နေပုံမဲ့ဆိုတဲ့အတွက်ကျွန်တော်တို့ကကုတ်နံပါတ် column ဒီမှာနော်ဒီကနေပြီးတော့ကျွန်တော်တို့ကဒီအကောက်နေ column ဒီကို select ပေးလိုက်မယ်နော်အဲ့မှာဆိုကျွန်တော် select ပေးလိုက်ရင်ဒီက 4C လို့ပေါ်တယ်နော် 4C ဆိုတာကတစ် column နှစ် column သုံး column လေး column မျိုးပေါ့နော်အဲ့ဒါနဲ့ကျွန်တော် CO A2D ပေါ့နော်လေး column ကို select ပေးလိုက်တယ်ပြီးရင် comma ကျွန်တော်ဒီ၄ column လောက်ကအကောင့်နဲ့ကိုပေါ်ချင်တဲ့အတွက် 4 လို့ရေးမယ်နော်ပြီးရင် comma သူကအဲ access match ပေါ့နော် force ရွေးလိုက်ဒီမှာရွေးလိုက်လည်းရတယ်ဒါမှမဟုတ် 0 နှိပ်လိုက်လည်းရပါတော့ဆိုနေလည်းရပြီးရင် queen ပိတ်လိုက်မယ်ပြီးရင် enter နှိပ်လိုက်မယ်ဒါဆိုရင်သူကဒီဘက်မှာဘာမှမရှိသေးတဲ့အတွက်ကျွန်တော်တို့ကဟိုက error ပေါ်တယ်ပေါ့နော် error ပေါ်တယ်ဆိုရင်မယ်ခုနလို100002လို့ရလိုက်ရင်တော့အဲခုနမှရှိနေတော့သူအကောင့်နဲ့ပေါ်တယ်တကယ်လို့မရှိဘူးဆိုလို့ရှိရင်တော့ဒီလို error ပေါ်တယ်ပေါ့နော် error ကိုမပေါ်ခြင်းဒီဘက်မှာမရရတဲ့အချိန်မှာဒီ error ပုံစံမပေါ်ခြင်းဆိုရင်ကျွန်တော်တို့က if error ထည့်ရေးလိုက်မယ်နော် if error ဟိုမှာ if error ထည့်ရေးလိုက်မယ်ပြီးရင်အနောက်ကိုတားမယ်ပြီးရင် comma အဲ dash လေးတစ်ခုပုံပေါ့နော် dash လေးဆိုတော့စာသားဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ open button နဲ့ close button comma နဲ့ချက်ကုတ်ပြီးတော့ဝင်ပိတ်လိုက်မယ် enter ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီတကွက်လေးကိုချိန်ပြီးတော့အခုဆွဲချလိုက်တာ ਨੇ အကွက်တိုင်းမှာဝင်သွားရင်เนาะဒါဆိုရင် 100002 100003 ဒါလို့သူ့ရဲ့ခုနံပါတ်ကြာမှာเนาะ 200001 အဲဒါဆိုရင်သူ့ရဲ့ဟိုခုနံပါတ်ကိုအလွတ်ကျက်ထားတယ်ဗောနော်ခုနံပါတ်ရိုက်ထည့်ပြီးတော့ account name auto ပေါ်ခြင်းနဲ့ဆိုရင်ကျွန်တော်ခုဒီဘက်ကခုနံပါတ်ကိုဒီ account name ဟာဘာခုနံပါတ်ဆိုတာကိုနည်းနည်းအလွတ်ကျက်ထားတယ်ဗောနော်အဲရိုက်နေကြလို့ရတော့မှတ်မိတယ်ဗောနော်ဒါမဲ့ဟာနောက်တစ်ခုကကြတော့ကျွန်တော်တို့ဒီမှာအကောင့်နဲ့ကိုရိုက်ထည့်မယ်ကုတ်နံပါတ်ကိုအော်တိုပေါ်မယ်ပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးနောက်တစ်မျိုးလုပ်ပြပေးမယ်နော်ဒါကိုဖြတ်လိုက်မယ်ဖြတ်လိုက်မယ်ဆိုရင်ကျွန်တော် fill up အနေနဲ့ချိန်လိုက်နော်အဲကုတ်နံပါတ်ကိုပေါ်စီချင်တဲ့အတွက်ကျွန်တော်ကုတ်နံပါတ်အကောင့်မှာဟာ form နဲ့ရေးမယ်ပေါ့နော်ဒါမဲ့ဒီဘက်မှာကုတ်နံပါတ်ကောင်နိုင်ရကြတော့အကောင့်နိုင်ရကြတော့ဒီဘက်မှာဖြစ်တယ်ကုတ်နံပါတ်ပေါ်စီရှင်တာဒီဘယ်ဘက်ချမ်းဆိုတော့ vlookup မှာဆိုရင်ကျွန်တော်တို့က index to match နဲ့ပြန်ပြီးတော့ထည့်ရရှုပ်တယ်ပေါ့နော်အဲ့ဒါကျွန်တော်တို့ vlookup ကိုမသုံးဘဲနဲ့ hlookup ဆိုတဲ့ formula သုံးမယ်ပေါ့နော် hlookup formula ကြတော့ office 2021မှာစပြီးတော့ပါတာပေါ့နော် office ပါတာပေါ့နော် office 365နဲ့ရတယ်ပေါ့နော်အခုဒီမှာဆိုရင်ကျွန်တော်ကကုတ်နံပါတ်ကိုအော်တိုပေါ်စီရင်တဲ့ HLO formula ရေးမယ်။ပြင်ရချင်း HNOO Okay เนาะအောက်မှာပေါ်လိုက်တက်ကလေးနှိပ်လိုက်မယ်။ပြင်တူပေးရဒီ account code ကိုပေါ့နော် defy defy ဒီ account ကို select ပေးလိုက်မယ်။ပြင် comma lookup array ဆိုတာကျွန်တော်တို့က COA တက်တာမယ်။ lookup array ကကျွန်တော်ဟို account name ရိုက် account name ရိုက်မယ်ပေါ့နော်။ account name ရိုက်ထားတဲ့ဆိုလို့ရှိရင်ကျွန်တော်ဒီဘက်ကုတ်နံပါတ်ကိုပေါ်မယ်ဆိုတော့ lookup array ကိုကျွန်တော်account name column ကို select ပေးမယ်ပြီးရင် comma ပြီးရင်ဒီမှာ return array ကကျတော့ဒီ code number ကို select ပေးပါမယ်နော်အဲ့တော့ vlookup က
သူညာဘက်ဘယ်ဘက်ချမ်းကိုတိုက်ရိုက်ချလို့မရဘူးเนาะ H လောက်ကကကြတော့ဘယ်ဘက်ချမ်းပြညာဘက်ချမ်းပြသူကတိုက်ရိုက်ချလို့ရတယ်။ဒါကကြတော့သူက if error ထက်တိုက်ရိုက်စမ်းလို့တော့ဘူးတကယ်လို့ကိုရိုက်တဲ့ကုဏ္ဏနံပါတ်ကူကမရှိဘူးဆိုလို့ရှင် if not ပါမတွေ့ဘူးဆိုလို့ရှင်ကျွန်တော်ဗာလေးပေါ်စီချင်တာပေါ့เนาะ။အညီများချင်းကုဏ္ဏ test လေးပဲပေါ်တယ်မယ်เนาะ။အခွင့်ပေးလိုက်ရင်ရပြီ။ Okay ဒါဆိုကျွန်တော်တို့ကဒီဘက်မှာဒီဘက်မှာရိုက်တာကဘာမှမရှိတော့ဘူးเนาะဘာမှမရှိရတော့ကျွန်တော်တို့ကဒီခေါင်းစဉ်လာပေါ်ပြီးတာเนาะပေါ်သွားခေါင်းစဉ်ပေါ်ပြီးတာအဲ့တော့ကျွန်တော်တို့ကဒီခေါင်းစဉ်ကဘာမှမရတဲ့အတွက်ကျွန်တော်အဲ့ဆိုရင်ကျွန်တော်တို့ဒီမှာဟိုပဲဒီဟာတက်တက်ပဲယူလိုက်မယ်เนาะနောက်တော့ကျွန်တော် look at ကိုလည်းခုလုံးဆက်လက်မပေးပါနဲ့ဒီ account နဲ့ရနေပြီးတော့ကျွန်တော်တို့ကဒီ app ဆက်လက်ပြီးတယ်နော်ပြီးပြင် app key လေးနှိပ်လိုက်မယ်အမှား app key နှိပ်လိုက်အသေးပြပါနော်ဒီခုနံပါတ် column ကိုလည်းကျွန်တော်တို့ကဒီခုနံပါတ်ကောင်းစင်းရနေပြီးတော့ alt key ပဲ control shift down arrow လေးဆင်းလိုက်မယ်နော်ဒါဆိုရင်အဲ့ဒါကိုဆက်လက်ပြီးလိုက်မယ်ပြီးရင်ဒီကနေတည်တည်ပါနော်ဆက်လက်ပြီးလို့ရှိရင်ကျွန်တော်တို့ကဘာလုပ်လဲဆိုရင်တည်ထားမယ်ကွာအဖိုးလေးနဲ့နော်အဖိုးလေးနဲ့အဲ့လိုကနေတယ်မတွေ့လို့ရှိရင်တော့ဒီ test လေးပေါ့ဗောနော်ပြီးရင်အနာတစ်ချက်နေလိုက်မယ်ဒီဒါဆိုရင်ဒီဘက်မတွေ့ဘူးပေါ့ဒီခုနကျွန်တော်တို့က e to you can be အမြန်ကြည့် comment နေတာနဲ့ခုနကပေါ်မှာဗောနော်ခုနက account နဲ့ရအဲ့ဒီဘက်ကကျွန်တော်တို့ equipment မှာ UMBM ရတယ် UMBM ရတယ်ဆိုရင် UMBM ရတယ်ဒီဖိုင်မပေါ်ဘူးနော်မပေါ်ဘူးဆိုတော့ဒီကောင်ကို copy ပို့ပြီးတော့ကျွန်တော်တို့ကဒီမှာထည့်ချလိုက်မယ်ဒါဆိုခုနကပေါ်ပြီနော်ခုနကတော့လည်းပါပေါ်လဲဆိုရင်ဒီမှာတော့စာမဟုတ်ဘဲနဲ့ accounting format ဖြစ်နေတာ accounting format ဖြစ်နေတယ်ကျွန်တော်တို့ဒီဘက်မှာ channel ပြောင်းလိုက်မယ် channel ပြောင်းလိုက်မယ်နော်အဲ့ဒါဒီမှာ e2 e2 u i m b m e n d ဆိုရင်နော် q or မနော် iu နဲ့ ui နဲ့ပေါင်းပါလို့ရှင်းတော့ပါတာနော်ဆက်လို့မှားလို့ရှိရင်ကျွန်တော်တို့ကစလုံးမှားလို့ရှိရင်ဒီမှာမပေါ်ဘူးနော်အဲ့တော့အဲ့ဒါလေးတခုတော့ရှိတယ်ဒါပေမဲ့စလုံးပေါင်းတွေကိုကျွန်တော်တို့ကဟိုဟာမမအောင်ကျွန်တော် draw down limit နဲ့ထည့်မှာပေါ့နော် draw down limit နဲ့ထည့်တဲ့နေရာမှာကျွန်တော် success ပဲ draw down limit ဆိုပြီးတော့အခု office 365မှာကျွန်တော်တို့ပါလာပြီပေါ့နော်ပါလာပြီဆိုတော့အဲ့ဒါလေးတစ်ချက်သုံးမယ်ပေါ့နော်အမှန်ဆိုရင်ကျွန်တော်တို့ဒီမှာထည့်လိုက်တဲ့ comment comment အတူထည့်လိုက်တဲ့ဟာမှာပေါ်ရပါတော့ကျွန်တော်တို့အဲ့လိုလည်းရှိုက်လည်းမထည့်ချင်ဘူးဟိုဟိုခုနံပါတ်လည်းမရချင်ဘူးဆိုရင်ကျွန်တော်တို့ draw down လေးလုပ်လိုက်မယ်နော် draw down list ကိုဒီမှာ draw down ရဲ့ data ဒီ data out out ကဒီ data 2ရဲ့အောက်မှာနော် draw down လေးရှိတယ် data validation ပါမယ်နော် data validation မှာကျွန်တော်တို့က list ကိုရေးမယ် list ကိုရေးမယ်ပြီးရင် source ကိုရေးမယ်ပြန်ကျွန်တော် COA ကိုတားမယ်ပေါ့နော် COA ကိုတားပြီးရင်ကျွန်တော် account name ကို account name ကို select ပြလိုက်မယ်နော် account name ရှိတဲ့ဟာကို select ပြတာပဲပြီးရင် okay နဲ့လိုက်မယ် okay ပြီးရင်ဒါကိုကျွန်တော်တို့ကအော်ဒီဆက်ချရမယ်နော်ဒါဆိုဒီမှာ draw down လက်ဝင်လာရေးဒါဆို account name နေရှိအောင်နော်အများကြီးပဲ okay account name အများပဲနော် account name နေအများကြီးကိုကျွန်တော်တို့ကသူကုန်ပြီဆိုအကောင့်နိုင်က200ဆို300လောက်ရှိပါတော့။ဒါဆိုရင်ကျွန်တော်ဒီမှာရှာပြီးတော့အစစလုံးဖြစ်ဖြစ်သူ့ရဲ့ပါဝင်တဲ့စလုံးမှာခုနက equipment ဆိုလည်း EQ ပေါ့နော်။ EQ ရဲ့လက်နဲ့အောက်မှာတန်းပေါ်လာမယ်နော်။ဒါလေးကျွန်တော်ကဒီလေးနဲ့နိုင်ရပြီနော်။ပြီးရင် furniture ဆိုရင် FU လို့ရတယ် furniture ပါလေ။ပြီးလို့ရှင် C ဆိုတဲ့ C S ရိုက်လက်တာနဲ့ S နဲ့ပတ်သက်တာပေါ်တာပေါ့နော်။ Selling distribution တော့ပါလား။ Speed line ရနော်။ဖြေလိုက်လို့မြန်တယ်ပေါ့နော်ဒါတော့အရင်တော့ဗာရှင်းနေမှာဆိုရင်ကျွန်တော်တို့ကဟို
form နာလေးအများကြီးရေးပြီးတော့ရှုပ်ရခန့်နေအောင်ပြရအောင်နော်ဒီဟိုမှာ office 365မှာပြောတော့ကျွန်တော် drawdown ဒီ data validation နဲ့မှာထည့်လိုက်တာ ਨੇ auto search function တစ်ခါပါလာပါတော့နော် expand ဆိုလို့ရှိရင်ကျွန်တော်ကဟိုမှာ meter ဆိုတဲ့ ham လို့ရတဲ့ machinery meter တွေလို့လေးပါလာပါတော့ရေးလို့ရအောင်နော်အဲ့တော့ကျွန်တော်တို့ကဒါရှိလို့အက်ဖော်မြူလာနဲ့ခြေကရခုနကကျွန်တော် VLOOKUP ဖော်မြူလာခြေကရနော် VLOOKUP ဖော်မြူလာနဲ့ခြေကရတော့ခုနမှာရိုက်ထည့်ပြီးတော့အကောင့်နိုင်ပေါ်တယ်ဒီ HLOOKUP ဖော်မြူလာမှာကျတော့အကောင့်နိုင်ရိုက်ထည့်ပြီးတော့ခုနမှာ auto ပေါ်တယ်ပေါ့နော်အဲလိုလုပ်တဲ့အဲလိုလုပ်တဲ့တော့ကျွန်တော်တို့ကဒီဘက်ကနောက်တစ်ရှိပေါ့နော် Trivalent ဘာလို့ဖော်မြူလာခြေတဲ့နေရာမှာအကောင့်နိုင်နေရာမတူတာဘာဖြစ်တော့ပေါ့နော်အဲကြောင့် HLOOKUP ဖော်မြူလာနဲ့လင်းချိတ်တာကြိုက်လားဘီလော့ဖော်မြူလာလင်းချိတ်တာကြိုက်လားပုံမှန်လေးမှာအမှန်မေ့တော့ပါတော့เนาะကျေးဇူးတင်ပါတယ်ခင်ဗျာအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကို